1922ခုနှစ်မြန်မာနိုင်ငံတရားစီရင်ထုံးစာမျက်နှာနံပါတ်19မောင်ဆိုးမြင့်ခေါ်ရာရှစ်နှင့်ပြည်ထောင်စုဆိုရှယ်လစ်သမ္မတမြန်မာနိုင်ငံတော်ဤစီရင်ထုံးအော်ဒီယိုဘုတ်ကိုအထက်တန်းရှိနေဦးအောင်ခိုင်ဦးအထက်တန်းရှိနေဒေါ်ပြပြဖြိုးနှင့်တရားလွှတ်တော်ရှိနေဦးထိန်လင်းဦးတို့မိသားစုကစီစဉ်ဆောင်ရွက်ပြီးဒေါ်ယူပါစောမင်းမှဖတ်ကြားခြင်းဖြစ်ပါသည်ပြမှုဆိုင်ရာပြင်ဆင်မှုဥက္ကဋ္ဌဖြင့်ဦးအေးမောင်အဖွဲ့ဝင်များဖြင့်ဦးခင်စာမုံနှင့်ဦးထွန်းရှိန်တို့ပါဝင်သောဗဟုတရားစီရင်ရေးအဖွဲ့ရှိတွင်မောင်ဆိုးမြင့်ခေါ်ရာရှစ်နှင့်ပြည်တော်စုဆိုရှယ်လစ်သမ္မတမြန်မာနိုင်ငံတော်ပြမှုဆိုင်ရာဥပဒေပုံမှ85အရအရေးယူနိုင်ရန်ပြစ်ချက်ဟောင်းကိုပြမှုဆိုင်ရာစင်ထုံးဥပဒေပုံမှ931နှင့်အညီသက်တည်အထင်ရှားပြသရန်လိုခြင်းဆုံးဖြတ်ချက်ပြမှုဆိုင်ရာစင်ထုံးဥပဒေပုံမှာ931၌တရခန်တဦးတွင်ရခင်ကပြစ်ချက်ဟောင်းရှိမရှိနှင့်ဆက်လင်း၍မိတို့အထင်ရှားပြသရမည်ကိုအတိအလင်းပြဌာန်းထားသည်ထိုပြဌာန်းချက်အရတရားရုံးတရုံးကတရခန်အပေါ်ရခင်ကချမှတ်ခဲ့သောအမိတ်ဤကောက်နှုတ်ချက်မိတူသို့မဟုတ်သက်ဆိုင်ရာအကျဉ်းထောင်ရရှိကလက်မှတ်ရေးထိုးထားသည့်တက်တည်ခံလက်မှတ်သို့မဟုတ်ပြစ်ဒဏ်ကြခံစီရန်ဝရမ်းစာစသည်တို့ကိုတရားစွဲဆိုသည့်ဘက်မှတရားရုံးသို့တင်ပြ၍တက်တည်ထူရမည်ဖြစ်သည်လျှောက်ထားသူအတွက်ဦးမင်းစွေဗဟုတရားရုံးရှိနေလျှောက်ထားခံရသူအတွက်ဦးပမော်ဥပဒေဝန်ထမ်းအစဉ်1ရန်ကုန်တိုင်းဗိုလ်တော်မြို့နယ်တရားရုံးပြမှုကြီးအမှတ်1061မြင်းဆောင်80၌လျှောက်ထားသူမောင်ဆိုးမြင့်အားပြမှုဆိုင်ရာဥပဒေပုံမှ389ကိုပုံမှ85နှင့်တွဲ၍အလုံးနှင့်ထောင်နှံ10နှင့်ကြာခံစီရန်အမိတ်ချမှတ်ခဲ့သည်ရင်းအမိတ်ကိုမောင်ဆိုးမြင့်ကမကြေနပ်သဖြင့်ရန်ကုန်တိုင်းတရားရုံးသို့အယူခံမှုတင်သွင်းခဲ့တော်လဲတိုင်းတရားရုံးကအယူခံမှုကိုပါလက်လိုက်သောကြောင့်မောင်ဆိုးမြင့်ကဗဟုတရားရုံးသို့ဤပြင်ဆင်မှုကိုတင်သွင်းသည်အမှုမှာကိုကိုနီစင်းဆိုသူဤမာဇဒါဖမ်လီယာကား၌ပါရှိသောအပိုကားတာယာဘိန်းတစ်ဘိန်းနှင့်ဟွန်းခလုတ်တစ်ခုပျောက်ဆုံးသွားခဲ့ရမှပေါ်ပေါက်လာသောအမှုဖြစ်သည်မြို့နယ်တရားရုံးအမှုတွဲပါတက်တေထွက်ချက်များအရာတက်တေခံပစ္စည်းများဖြစ်သောကားတာယာဘိန်းနှင့်ဟွန်းခလုတ်တို့ကိုမောင်ဆိုးမြင့်ရောင်းချသွားခဲ့သောကားပစ္စည်းအဟောင်းဆိုင်များမှပြန်လည်သိမ်းဆည်းရရှိခဲ့သည့်အပြင်ထိုပစ္စည်းများကိုမောင်ဆိုးမြင့်လာရောက်ရောင်းချသွားကြောင်းပေါ်လွင်နေသည်ဖြစ်၍မြို့နယ်တရားရုံးနှင့်တိုင်းတရားရုံးတို့ကမောင်ဆိုးမြင့်ပြစ်မှုကျူးလွန်ကြောင်းပေါ်လွင်သည်ဟုဆုံးဖြတ်ခဲ့ခြင်းမှာမှားယွင်းသည်ဟုမဆိုနိုင်ပေ။ထို့ရာတွင်မြို့နယ်တရားရုံးသည်မောင်ဆိုးမြင့်အပေါ်ခိုးမှုများအကြိမ်ကြိမ်ကျူးလွန်ခဲ့သူအဖြစ်ပြစ်မှုဆိုင်ရာဥပဒေပုံမှာ85အရထောင်ဒဏ်10နှစ်ချမှတ်ခဲ့ခြင်းမှာပြစ်မှုဆိုင်ရာစင်ထုံးဥပဒေပုံမှာ931ပါပြဋ္ဌာန်းချက်နှင့်တရားရုံးများလက်ဆွဲအပိုက်648ပါညွှန်ကြားချက်များနှင့်ညီညွတ်ခြင်းမရှိကြောင်းတွေ့ရသည်ပြစ်မှုဆိုင်ရာစင်ထုံးဥပဒေပုံမှာ931၌တရခန်တဦးတွင်ရခင်ကပြစ်ချက်ဟောင်းရှိမရှိနှင့်ဆက်လျင်း၍မိတို့အထင်ရှားပြရမည်ကိုအတိအလင်းပြဌာန်းထားသည်ထိုပြဌာန်းချက်အရတရားရုံးတရုံးကတရခန်အပေါ်ရခင်ကချမှတ်ခဲ့သောအမိတ်ဤကောက်နှုတ်ချက်မိတူသို့မဟုတ်သက်ဆိုင်ရာအကျဉ်းထောင်ရရှိကလက်မှတ်ရေးထိုးထားသည့်တက်တည်ခံလက်မှတ်သို့မဟုတ်ပြစ်ဒဏ်ကြခံစီရန်ဝရမ်းစာစသည်တို့ကိုတရားစွဲဆိုသည့်ဘက်မှတရားရုံးသို့တင်ပြ၍တက်တည်ထူရမည်ဖြစ်သည်ယခုအမှုတွင်တရားစွဲဆိုသည့်ဘက်မှပြစ်မှုဆိုင်ရာစင်ထုံးဥပဒေပုံမှ931ပြဋ္ဌာန်းချက်ပါအတိုင်းအထောက်အထားတစုံတရာတင်ပြခြင်းမပြုဘဲရင်းပုံမှအရလိုအပ်သည့်ပုံစံမဟုတ်သောရဲပုံစံ65ကားကြီးပြစ်ချက်စရာတစ်စောင်တင်ပြသည်ကိုတရားရုံးကအခြေပြုပြီးပြစ်မှုဆိုင်ရာဥပဒေပုံမှ85အရ
mong so mi a bo, swe chet ting gay jem ma, ubri piaran chen hit, many new the pin, bim musaya, ubri bo ma, kona sang a ya, sang yu at song pietingo, bay pia mi da pieti. Do pi yu, new ne di ayo ne, dine di ayo no e, bim musaya, ubri bo ma, don ya kona sa go a ya, bim mu tin sha si yin jeng go, a di bu yu, bim musaya, ubri bo ma, kona sang a ya, Bimu tinsha si in jin hit, bitten logo bay pia yui. Mansu mindi, bimu saya ubri boma, doya kunasa go a ya. A lone towner, don't nit jack and see ya, a maid chamadi.